စီမီထွန်၍မိတင်ခုံပေါ်တွင်တင်ထားရမှာဖြစ်တဲ့အကြောင်းရှမာရကုဧဝံဂေလိကျမ်းအခန်းကြီး၄အခန်းငယ်၂၁ကနေ၂၃မှာယေရှုဖျားရှင်မိန့်တော်မူပါတယ်။မိမိရဲ့အလင်းကိုမျှဝေကြဖို့ဖြစ်တယ်။အလင်းနဲ့တူသောအမှန်တရားတမန်တရားကိုဝေမျှကြဖို့ဖြစ်ပါတယ်။စီမီမှာတမန်တရားကိုယဉ်ညွန့်ဖော်ပြနေခြင်းဖြစ်တယ်။တမန်တရားဤအလင်းကိုကိုးစားပြုပါတယ်။အလင်းနှင့်တမာတရားသည်ယုံကြည်သူတို့၏အပြုမူအပြောအဆိုကိုချစ်တရားဖြစ်ရပါမယ်။ယုံကြည်သူသည်တမာတရားအတိုင်းရှင်သန်နေထိုင်ရမှာဖြစ်ပြီးသူသည်သူ၏ဘဝ၌တမာတရား၏အလင်းကိုထွန်းလင်းစေသောသူတမာတရား၏အလင်းနှင့်ထွန်းလင်းနေသောမိအိမ်ဖြစ်ရမှာဖြစ်ပါတယ်။ယုံကြည်သူသည်အလင်းနှင့်တမာတရားကိုတတ်သိခံတဲ့သူဖြစ်ရမယ်။သူမှရှိတဲ့အလင်းနဲ့တမန်တရားကိုတပါးသူနဲ့ဝေမျှပေးရမှာလဲဖြစ်ပါတယ်။ဘုရားသခင်ကယုံကြည်သူအားအလင်းနဲ့တမန်တရားကိုပေးထားရခြင်းအတွက်တိချာရည်ရွယ်ချက်ရှိတော်မူတယ်။၎င်းမှာဝေမျှပေးဖို့ဖြစ်ပါတယ်။ဘုရားသခင်ကအခြားသူများကိုလည်းအလင်းတမန်တရားနဲ့ဘဝရဲ့ရည်မှန်းချက်ကိုတွင့်မြင်စေခြင်းနဲ့ယုံကြည်သူတို့မှာထိုအလင်းနဲ့တမန်တရားကိုဟုတ်အုပ်ထားခြင်းဝက်ွယ်ထားခြင်းအလွဲသုံးစားပြုခြင်းမပြုကြဖို့တတိပြုကြရမှာဖြစ်ပါတယ်ကျွန်တော်တို့လက်ခံရရှိထားသောအလင်းနဲ့တမာတရားအတွေ့ကျွန်တော်တို့၌တာဝန်ရှိတယ်ဒါအပြင်တမာတရားကိုလေ့လာစီးပူးသူသည်တမာတရားကိုခံစားရလိမ့်မယ်ထို့မှမကထိုသူအားပို၍ပေးလိမ့်မယ်လေ့လာစီးပူးခြင်းမရှိတဲ့သူအတွက်ကတော့ရှိနေတဲ့အရာကိုပင်သိမ်းယူခြင်းခံရလိမ့်မှာဖြစ်တယ်အကြောင်းမူကားငါတို့တဦးစီသည်ကိုခန္ဓာ၌ရှိစဉ်ပြုကျင့်ခဲ့သည့်အတိုင်းအကောင်းနှင့်အဆိုးကိုခံစားနိုင်ကြရန်ငါတို့အားလုံးသည်ခရစ်တော်၏တရားပလင်ရှိသို့ရောက်ကြရမည်ဖြစ်သောကြောင့်တည်းကိုရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အခန်းငယ်10သင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ